ဒီကြီးရပြီးကြီးရသားတွေလုံချုံကြီးအတွက်သိချောင်းညာကြီးညာတာအစပြီးသူတို့အားလုံးလုံချုံကြီးယူတဲ့အဖွဲ့အစည်းပေါ့နော်အဲ့အဖွဲ့အစည်းနေရအောင်မလို့တို့တော့ဒါတိုင်လေးတော့မှအသားလေးတွေကဟိုကလူခံတရားလူခံတော်တင်းသလောက်ကျွန်တော်ရွာရုံမုံလေးရှိသလောက်နဲ့စုဆက်ပြီးတော့မှဝယ်ပြီးတော့မှဟိုကစုတရားစုနေမှာစောက်ထားတယ်အိမ်လေးပါအဲ့အိမ်တက်ပွဲလေးလောက်ရွာမှာရှိတဲ့ကျွန်တော်တို့ဓမ္မတာဘာအဖာဘာလား
တခြားတော်လိုင်းဖွဲ့စည်းလေးတွေလည်းပါလာပေါ့ဗျာတော်လိုင်းဖွဲ့စည်းတော်တော်များများဖိတ်တာတချို့ကမရောက်ကြသေးဘူးသူတို့လည်းအဲ့လိုမရောက်ခဲ့လို့ဒါနဲ့ကန်ကောင်းတာပေါ့သူတို့လည်းဒါပေမဲ့ဒီလိုကြီးရသူကြီးရတာကတော့အကုန်လုံးလိုပဲကလေးလူကြီးမကြံပေါ့ဗျာထမင်းကျွေးတယ်အင်းကတော့ကြာသာနဲ့ဝါသားအငန်းကျော်ချိန်ဟင်းပေါ့အဲ့ဒါမျိုးကျွေးထမင်းကျွေးတဲ့အချိန်မှာမှာတကယ်လူဆုံးတက်ဆုံးအချိန်ထမင်းကျွေးတဲ့အချိန်မှာမှာကျွန်တော်ကြပိုက်တာဝင်ပြီးတော့ကျဲတာပေါ့နော်ကျွန်တော်ကသူတို့ဒီကနေမှကျွန်တော်ကိုလေကျွန်တော်တို့မနေ့တည်းကကျွန်တော်ထမင်းကျွေးနေတာထမင်းကျွေးနေရနေပြီးတော့ဟွာကျွန်တော်အကူကနေပြီးတော့ဒီခီးဥစီပေါ့ဝဲခိုင်းတာကျွန်တော်ခီးစီပူသွားဝဲလေကျွန်တော်သွားပိုင်းမသွားချင်ဘူးကျွန်တော်ကသူကငွေထိန်လေသွားငါညီသွားဝဲလဲကိုကြီးကငါကြီးပဲခိုင်းတာကလေးတွေခိုင်းသားမအောင်ဆိုတော့ကျွန်တော်ကြီးပဲခိုင်းလို့ဆိုပြီးကျွန်တော်တော့ကိုကြီးကလုံးကမင်းသွားဝဲလိုက်ကွာဆိုပထမရက်နေပြီးတော့သွားကွာတယ်မင်းရတဲ့ခိုင်းလဲဝင်ကြပဲသွားဝဲလိုက်ပါအောင်ဆိုတော့ကျွန်တော်ဒီရွာလက်ကောင်းဆိုင်ကိုသွားဝဲတာပြန်လာတဲ့အချိန်မှာတော့ဒီခွေးမှာတော့ရိုးစင်အမွှားညမရှိတယ်ပြကျွန်တော်တို့တဲ့မုံဝဲကျုံဆိုတော့ကျွန်တော်ထိုးရတဲ့အချိန်မှာကြီးကြီးနဲ့ဆိုအော်လာပြီးတော့အာဖိုက်တာကြီးဖိုက်တာကြီးဆိုတော့ဒီလိုတဲရောက်တော့ဂလုံးလည်းနေတော့ကျွန်တော်အဲ့ဒါနေသားမုံတော့မှဒီစီလာပြီးတော့ဒီဟာလေးဒီအနာလေးဒီလာတင်တယ်ဟိုကလာတယ်ဘုံဘုံဘုံနဲ့ပဲပြတာကျွန်တော်လည်းအာဟိုနာကဘာနာမှာအာမ်းပေါင်းနေဘာမှမလုပ်ထွက်မရတော့ဘူးအာကျွန်တော်လေးလေးနဲ့ကျွန်တော်ရေဘော့တောင်နဲ့ခေါ်ပြီးတော့ကျွန်တော်ဟိုဘက်ကိုရောစားပဲဆွဲပြေးသွားတာအမိုင်းတာဒီဖိုင်နဲ့ပြတဲ့ချိန်မှာဆိုကျွန်တော်လည်းအခင်ဖြစ်တဲ့နေရာမှာပဲကျွန်တော်အပြစ်ခံရတယ်ဘောအကောင်းလို့တာဆိုတော့အတိတ်ဆောင်ကောင်းတော့အဲ့ဒီနားလမ်းတစ်ခါကြီးအောင်မှာပဲကျွန်တော်လူ15ရောလောက်သူ့ပြုံပြီးတော့ဝတ်နေရအောင်အရှိပဲတော့နောက်ဖက်အောင်အကုန်လုံးပြစ်တာပြစ်ပြီးတော့နောက်ဖက်ခဏနားတဲ့ချိန်မှာကျွန်တော်တို့ထွက်ပြေးတယ်လိုက်ပြစ်ခံရတယ်အဲ့ချောင်းကြီးရင်းပြက်ပြီးတော့ကျွန်တော်ခုံချပြီးတော့ပုံးနေလုခဲ့တာနဲ့လုခဲ့တာပေါ့နော်ညားတယ်ဗျာကိုကလေးတွေရောဆိုရင်တော့ဒီတပည့်တွေရောအကုန်လာကြတာတချို့တွေမင်္ဂလာအိမ်မှာမနှက်ဆောင်နေလို့လူအားနေသွားတာလို့ဆိုရင်ဒီအလုံးကုန်မှာကျွန်တော်တို့ဟိုမှာကျွန်တော်တို့မိသားစုတွေအကုန်လုံးတောင်းမှလိုက်မဲ့သူလည်းမရှိတော့ဘူးဆိုကျွန်တော်ဟိုမှာလိုက်သွားတာခုနဲ့လည်းစေယုံကနေရကိုကြီးနေရကြီးလေးပြန်ခဲ့အောင်ဆိုတော့ကျွန်တော်ပြန်ခဲ့တာဝစားရတဲ့မှာခုအဲ့ဒါစေယုံကဝတ်စရာတစ်ခုမှမရှိဘူးအဲ့ဒီဘက်ကထိုက်တယ်ပေါ်လို့ပြောတယ်အဲ့လွန်စင်နေတဲ့ခန္ဓာကိုယ်ပိုင်းပြတ်တွေရှိတယ်အဲ့ဒါလေးလေးလည်းကောက်ရမယ်ကွာတော်တော်လေးကောက်ရမယ်နော်တော်တော်လေးကောက်ပြီးတော့မှမီးရှို့ရမယ်မီးရှို့ပြီးတော့မှပြန်လဲဆုတ်ခွာရမှာတို့ကမြန်နိုင်သမျှမြန်အောင်လုပ်ရမယ်ဒီတရားဆိုတဲ့နေတဲ့ခြိုက်ခွက်ကြီးမဟုတ်ဘူးပဲလက်နဲ့ကြီးကြားထားတဲ့ရတာဒူးကြီးရတော့ကျွန်တော်တို့အနည်းဆုံးကတော့200ကျော်မနဲ့တူတယ်200ကျော်ကတော့ရှိတယ်ဒါခံမှန်းကြီးပါနော်အတိအကျတော့ကျွန်တော်လည်းမသိနိုင်ဘူးပါနော်ဒါကတော့ကျွန်တော်တို့လက်တလုံးသိတာကတော့ထိကိုက်တန်ရာရရှိရသူကတော့30ကျော်အတိအပြောင်းဆင်းရတော့ဒါလက်ရှိအခုတလောအချိန်ကြီးနော်ကျွန်တော်ပြန်လဲကျန်သေးရဲ့အားလုံးစုမိလေးကိုကျွန်တော်တို့ဒီအားလုံးစုစုပေါင်း190လောက်ရှိအသေးပြောက်ဆင်းရပါတော့ကျွန်တော်တို့ဒီရွာကန်ကျွန်တော်တို့ရွာတွေကတရားနဲ့30လောက်ကတ်နေဒီတရွာတွေကကလေးလူကြီးအကုန်လုံးပေါ့ဒါကျွန်တော်လည်းကျွန်တော်ရဲ့ပြောမလဲအကူတွေရောဘူကြီးဦးလေးပါကြီးကြီးသူအကုန်ပါသွားပါတော့ကျွန်တော်လက်ရှိစီရင်စဲအိမ်ရပဲမင်္ဂလာဆောင်လေးရှိလို့လည်းကျွန်တော်အပါဝင်ပေါ့နော်ဟုတ်တယ်ကျွန်တော်တို့ကလေးတငယ်ရတော့ခံမှန်းကြီးခုလက်ရှိစင်ရုပ်အတီပြန်လုံးလိုက်တာက30ကျော်သွားပြီနော်30ပြန်နေသေးတယ်ကလေးတွေလည်းကျွန်တော်တို့တချို့နေရာမှာလက်လန်းမမီသေးဘူးကြောက်ပြီးကြီးကြလို့လက်လန်းမမီသေးတဲ့နေရာကြီးရှိသေးတယ်ဒါ30ကလေးအဲ့ဒီမှာကျွန်တော်တို့ចောင်းသားចောင်းသူ20နဲ့တပူးရှိတော့ပြီကျွန်တော်တို့အဲ့ဒါကအများဆုံးကမူလာတန်းကလေးရွယ်ကြီးပေါ့နော် KG ကနေဟိုကြီးဖို့တွေပေါ့နော်အဲ့ရွယ်ကလေးလေးတွေပါတချို့ကိုဝန်ဆောင်နှစ်ဦးပါတယ်ပြီးတော့လို့တိုင်မိခင်ကလေးကဒီဦးပါအခုယောက်ျားကကျွန်တော်တို့လူကြီးရဆိုရင်85ဦးတော်တော်များမက20နဲ့တူပေါင်း96ဦး
ပြီးတော့အဲကလေးရဆိုရင်ယောက်ျားလေးရှိခုလောလောဆယ်အချိန်ကြီးကတော့အဲမိန်းကလေးက15ဦးပေါ့နော်ကျွန်တော်တို့ကြံနေသေးပါတယ်အများကြီးအချို့ကလေးတွေကဒီကဒါအခုကျွန်တော်မနေညလောက်တည်းကဒီနေ့မနက်မှရရတဲ့ညတွေကျွန်တော်မထည့်သေးဘူးလေလူမဆန်တာပေါ့ဒါအစုလိုက်ကြောင်လိုက်ဆက်ဆက်တာပဲ ဘုရားဆိုကြောင်တော့ဒါနိုင်ငံရေးနဲ့ပတ်သက်လို့လည်းကျွန်တော်တို့ဗမာလုံနေတာမဟုတ်ဘူးကျွန်တော်တို့အဲ့နာကလူစုမှာလည်းလက်နက်ကင်ထားတာမဟုတ်ဘူးဟုတ်တယ်မလားကျွန်တော်တို့ကစစ်တိုက်နေရာလည်းမဟုတ်ဘူးစစ်မြေပြင်လည်းမဟုတ်ဘူးဒါကကြီးရွာကကို့ဟိုဟာလေးနဲ့ကိုကဘယ်လိုပြောမလဲအဲ့ဒါမျိုးကြီးရွာလုံချုံလေးလေးလုံနေနေဒီအဖွဲ့အစည်းလေးပါပဲတခြားကျွန်တော်တို့ဟုတ်တယ်မလားမပါပါဘူးပါမ အဲ့လိုလေးလုံနေရင်ကျွန်တော်တို့ရေးရေးဆက်ဆက်ဒီလိုလုပ်သွားတာဆိုတော့ဘယ်လိုပြောမလဲလုံ့ဝကိုလူမဆန်နဲ့လုံရက်ပေါ့နော်ဒါကိုအများကြီးသူကလည်းသိမှာပါကျွန်တော်တို့ကလည်းလက်တွေ့ခံထားရတယ်ဆိုတော့ဘယ်လိုမှကိုမခံမရနိုင်ပဲကျွန်တော်မှငုံမလို့ရေးရမလို့နဲ့နော်ဒါကြီးခံထားရတာ